ini ngai ye set de la bai 223 ဥပဒေ950ဆရာတော်ဖြစ်ပါလိမ့်ဗျဆရာတော်မင်းညာဆရာရှိတာကတော့စကိုင်းနယ်ဒေသကြီးရေဦးခရိုင်ဒဇယ်မြို့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့28 29ရက်နေ့ကဖြစ်စဉ်နဲ့ပတ်သက်ပြီးဆရာတော်မင်းညာမှာဖြစ်ပါတယ်အဲ28 29ရက်နေ့ဆိုခဲ့တဲ့ရှင်ဒဇယ်မြို့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့တော်တော်နော် PDF တွေနော်အတုံယုံပဲတော်တော်ကိုအထူးအားများပါတယ်အဲဆရာတော်တို့ဆရာတော်လည်းဒဇယ်သားဖြစ်တဲ့အတွက်ပေါ့နော်ဆရာတော်လည်းဒဇယ်သားပါအဲတော့ခုဒဇယ်သားချင်းချင်းဆိုတော့ထိနာတော့ဆရာတော်လည်းပဲနော်အမီဒီယဆုံးလို့နာတော့စင်မကောင်းဝန်နိုင်ကြည့်ပေးရပါတယ်အဲ့တော့ပြည်ရဲ့ညီကိုလေးဟိုဒရင်ပေးတဲ့ညီကိုလည်းပဲအာနော်သူတို့ရဲ့ပြည်မိယာတွေနော်ရန်သူရဲ့ပြည်မိယာတွေကိုကြက်ကြက်နာနာဒရင်ပေးတယ်လားကျေးဇူးတင်ပါတယ်နော်အဲ့တော့မင်းလည်းပဲခုလုံညုံတဲ့နေရာကိုရောက်သွားပြီဆရာတော်တည်တယ်နော်အဲ့တော့မိသားစုတွေလည်းလုံညုံတဲ့နေရာရောက်သွားပြီဆရာတော်တည်တယ်ဟုတ်လားအဲ့တော့ကျေးဇူးတင်ပါတယ်လို့နော်ဆရာတော်ကဒါတော့ပြောကြလို့ပါတယ်အဲ့တော့အဲ့ညီကိုနဲ့တူပဲသူတို့သူစားပြန်ပြည်ရဲ့ညီကိုတွေကလည်းပဲမင်းတို့ကိုယ့်ရဲ့ကိုယ့်ရွာကိုယ့်မျိုးကိုယ့်ဒေသကိုချစ်ကြပါမင်းတို့ပြန်ရဲစကားကိုနားမထောင်ပါနဲ့ပြန်ရဲစကားနားထောင်တော့မြို့နေပြည့်စည်တယ်မြို့သိမ့်တယ်ဆိုတာသိတာမဟုတ်ပါဘူးမြို့နေမြို့လိုဖြည့်စည်နေတာပါနော်ဒါတွေကကိုဝမ်းသာအားရနဲ့မင်းတို့ကအောင်ပွဲနဲ့ခံနေကြတာဒါတွေမရှိဘူးနော်အဲ့တော့သူ့ဖို့ကို့ဖို့နားမလဲကြဘူးကိုလုံးနေတယ်လို့မတခွာဟုတ်လဲဟုတ်တယ်မန်လဲမန်နဲ့ညက်တဲ့ညက်တဲ့နှုတ်ဦးနှုတ်ကကြိုးရှိရမယ်အခုတန်းကြီးတော့လည်းကြိုးရှိဘူးအဲ့တော့မငိမ့်ငဲမနဲ့မတည်ငြိမ်မနဲ့ဖွံ့ဖြိုးဆိုတာဖြစ်မလာနိုင်အဲ့တော့ကိုလင်းဆိုရင်တော်တော်တိဆောက်ရအောင်ပါအဲ့တော့ဗီဒီယိုညီဝေးကလည်းပဲစောစောကညီကိုလိုပဲမင်းတို့ဆရာတော်နဲ့ပြူပူပေါင်းဖို့နော်အဲ့တော့အနေနဲ့ဆုံးတစ်ခုရှိတယ်အဲ့တော့မလို့နိုင်ကြီးလည်းဆိုရင်တမတော်ဘက်ကနေဦးအောင်မေးကြဖို့နော်ဆောင်းမေးကြဖို့ဒါအလေးဝင်ကြဖို့ဆရာတော်မေးကြလို့ပါလေအဲ့တော့သောသောကညီကိုကြီးဆိုပါပဲပြည်ပြညီကိုကြီးလည်းပဲမင်းတို့ညီမရကြတော့ဆရာတော်ကလည်းပဲစကိုင်းနဲ့ဒဇယ်မြို့သားဒဇယ်မြို့နယ်သားပေါ့နော်ဒဇယ်သားဖြစ်ပါလေအဲ့တော့မင်းတို့လည်းမသိစေချင်လို့ဆရာတော်ကပြောပြီးဆိုပေးနေတာနော်အမြင်မှန်ရကြတော့ဟုတ်ပြီလားအဲ့တော့ဆရာတော်ကဒါသောသောကဒဇယ်နဲ့မှာကြာဆုံးသွားတဲ့ပြည်ပြညီကိုကြီးလည်းပဲဆရာတော်ဝမ်းနေတယ်နော်စိတ်မကောင်းဖြစ်တယ်အဲ့တော့မင်းတို့လည်းပဲမြန်မာရကြတော့လို့ကျန်တဲ့ပုံကိုယ်တွေလည်းဆရာတော်မင်းကြလို့ပါတယ်ကောင်းကောင်းနေဖို့လည်းလိုအပ်ပါတယ်နော်အဲ့တော့ပြည်ရဲ့ဒီကောင်းကောင်းနေဆရာတော်မင်းကြလို့လေမနေအတွက်ခံလိုက်မယ်ချက်ခံလိုက်မယ်ရှင်းတယ်နော်ကဲမြန်မာပြည်အမြဲတမ်းငြိမ်းချမ်းပါစေအေးချမ်းပါစေတိုင်းပြည်အမြဲတမ်းငြိမ်းချမ်းပါစေဒကာရမတွေတကြီးသုံးပါးကနေကြော်လွှတ်နိုင်ကြပါစေဗျာ